ဒီခါကျွန်တော်တို့နောက်ထပ် image ကိုကျွန်တော် Skydome မှာအခြေခံပြီး render ချကြည့်အောင် Skydome ကိုသုံးမယ်เนาะကျွန်တော် path tracer ကိုသုံးမယ်အဲ့တော့ကျွန်တော်တို့ဒီမှာ plus sign လေးထပ်နေမယ် image ဒီ image နဲ့ပုံစံတူကျွန်တော်တို့ဒီ environment ပုံစံတူပေါ့เนาะကျွန်တော်တို့အခု weather တွေအကုန်တူမယ်ဒီ effect တစ်ခုကိုထည့်ရဒီ image တစ်ခုကိုထည့်ရမယ်အဲ့တော့ဒီ image မှာကျွန်တော်တို့ကဒီဘာထပ်လုပ်ကြည့်မလဲဆိုရင်ကျွန်တော် environment တဲ့အောက်မှာဒီ Skydome ဆိုတာလေးကိုသုံးကြည့်မယ်အဲ့တော့ HDRI environment မှာ HDRI environment မှာကျွန်တော် enable ပေါ့နော်ဒီနေရာမှာသူက Skydome ရှိတယ် bedrock ရှိတယ် bedrock ဆိုတော့နောက်ခံဒီ wallpaper လိုမျိုးပေါ့နော်flat surface ဖြစ်မယ် Skydome ကတော့ကျွန်တော်ခုံလေးပေါ့နော်360 HDRI image အသုံးပြုတာမျိုးပေါ့နော်အဲ့တော့ Skydome ကိုကျွန်တော်တို့သုံးမယ်အဲ့တော့ Skydome ကိုကျွန်တော်တို့ဒီမှာလောလောဆယ်ဒီ Skydome တစ်ခုရှိနေတယ်ဒီ Skydome နေရာမှာကျွန်တော်တို့တခြားဟာလေးသုံးကြည့်မယ်ဆိုရင်ဘယ်မှာသွားပြီးတော့ရှာလို့ရလဲဆိုရင်ဒီအဆက်34ကိုနှိပ်ပြီးတော့ go to library ဆိုတာလည်းရှိတယ်အဲ့တော့ library မှာကျွန်တော်တို့ကဒီ library အောက်မှာ HDRI environment ဆိုတာရှိတယ်ဒီနေရာမှာကျွန်တော်တို့ကဘာနဲ့ render ချချင်တာလဲအဲ့တော့ကျွန်တော်တို့ကဒီမှာ environment ကိုရွေးလို့ရတယ်ဒါကတော့ outdoor ဆိုရင်တော့เนาะဒီဘေးက outdoor တွေပါလာတယ်เนาะသူ့ရဲ့ environment တွေပါတယ်ကျွန်တော်တို့ကဒီလိုမျိုး environment နဲ့ render ချချင်တာမဟုတ်ဘူးเนาะ sky နဲ့ပတ်သက်ပြီးတော့ပဲ render ချချင်တာဆိုရင် sky ကိုကြီးတည်တံ့ထည့်လို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ outdoor ဆိုတာလေးကိုကျွန်တော်เนาะဒီတဲကနေဒီလိုမျိုးဟာလေးတစ်ခုယူပြီးတော့ထည့်ကြည့်အောင်အဲ့တော့ဒါလေးနဲ့ကျွန်တော်တို့ download ဆွဲလို့ရပါတယ်အဲ့တော့ကိုယ့်ရဲ့ဆက်မှာ download ဆွဲတာအဆင်မပြေဘူးဆိုရင်ကျွန်တော်တို့ကဒီ account ပေါ့နော် account ကိုကျွန်တော်တို့ဒီ file ကနေကျွန်တော်တို့ဒီမှာ sign in ဝင်ထားမှသာလျှင်ဒီကောင်လေးကိုကျွန်တော်တို့က download ဆွဲလို့ရမယ်ပေါ့နော်အဲ့တော့ဒါလေးရသွားပြီဆိုရင်ကျွန်တော်တို့ဒါလေးကို drag ဆွဲကြည့်အောင်ဒီထဲကို left click လေးနဲ့ပေါ့နော် drag ဆွဲထည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့နောက်ခံเนาะဒီ outdoor ကသုံးထားတဲ့ Skydome effect လေးဝင်သွားပြီအဲ့တော့သူ့မှာပြဿနာရှိတာကကျွန်တော်တို့ရှေ့ကဒီအပင်တွေနဲ့နောက်ကအပင်တွေနဲ့တိတ်ပြီး match မဖြစ်ဘူးပေါ့เนาะအဲ့တော့ဒါလေးတွေကိုလဲကြည့်မယ်เนาะအဲ့တော့ကျွန်တော်တို့အပင်မပါတာလေးကိုလဲကြည့်မယ်အပင်အရန်များနေလို့မရဘူးပေါ့เนาะအဲ့တော့ကျွန်တော်တို့အပင်မပါတာလေးကိုကျွန်တော်ဖယ်လိုက်မယ်ဒါဆိုရင်တော့အဆင်ပြေပြီအဲ့တော့ဒီ Skydome ရဲ့ intensity သူ့ရဲ့အလင်းအားတော့အပေါ်မှာရှိတယ်အရန်တင်မယ်ဆိုရင်ကျွန်တော်တို့ရန်လင်းလာပြီးတော့ကျွန်တော်တို့ object ကမှောင်သွားလိမ့်မယ်object ပျောက်သွားတာပေါ့နော်အဲ့တော့ကျွန်တော် Skydome ကိုကျွန်တော်ဒီမှာပြန် short ကြည့်မယ်အဲ့တော့ကျွန်တော်တို့က Skydome ကိုကျွန်တော်တို့သုံးပြီဆိုရင် path tracing သုံးမှလားစဉ်းစားရမယ် path tracing သုံးမယ်ဆိုရင်တော့ကျွန်တော်တို့ကဒီ Skydome ရဲ့ intensity ကိုအများကြီးသင်ပေးရမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့သတိထားမှာကကျွန်တော်တို့ဒီ Skydome သုံးပြီဆိုရင်အပေါ်က effect တွေမှာလည်းပြန်ပြီးတော့ effect တက်ရောက်သွားတယ်ပေါ့နော်ဒီနေရာမှာပြန်ပြီးတော့ကျွန်တော်တို့ဒီ adjust လုပ်ပေးရတာရှိမယ်အဲ့တော့ auto exposure ကိုတော့ကျွန်တော်မသုံးဘူးเนาะဒီ exposure level နဲ့ပဲကျွန်တော်ပြန်သုံးမယ်အဲ့တော့ဒီကောင်ကိုကျွန်တော်သုံးလို့မရတော့ဘူး time mode တွေသုံးလို့မရတော့ဘူးကျွန်တော် Skydome ကို on လုပ်ဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော် path tracing ကိုသုံးမယ်လို့ကျွန်တော်တို့ဆုံးဖြတ်လိုက်မယ်အဲ့တော့ shortcut က R ပေါ့နော်အဲ့တော့ကျွန်တော်ဒီ clock ကိုပဲကျွန်တော်နှိပ်လိုက်မယ်အဲ့တော့ path tracing စသုံးပြီဆိုရင်သူကဘယ်လိုဖြစ်လဲဆိုရင်ဒီနည်းနည်းလေးမှောင်သွားတာပေါ့နော်ဒီနေရာမှာကျွန်တော်တို့က path tracing ရဲ့နော်သူ့ရဲ့ quality ကိုခဏ short မယ်အဲ့တော့ကျွန်တော်တို့ low လောက်နိုင်မယ်တစ်ချက်စမ်းမယ် low ဆိုရင်အရင်မြန်တယ်အဲ့တော့ Skydome မှာကျွန်တော်တို့ဒီအောက်မှာသူ့ရဲ့ intensity ကိုနည်းနည်းလေးပြန်တင်မယ်เนาะဒါဆိုရင်တော့လင်းလာပြီเนาะအဲ့တော့ကျွန်တော်တို့ဒီ 2.5 လောက်ထိကျွန်တော်တို့လင်းလိုက်လို့ရပြီအဲ့တော့ဒီနေရာမှာ Skydome on လိုက်တဲ့အတွက်သူ့ရဲ့ glass တွေမှာเนาะဟိုမြင်ရတဲ့ quality ကတမျိုးလေးဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဒီ path tracing သုံးတဲ့အချိန်မှာဒီ glass တွေပေါ့เนาะ color တွေသုံးထားရဆိုရင် glass တွေကတခါလေအဲ့လိုနည်းနည်းလေးပေါ့เนาะဒီ opaque ဖြစ်သွားတာเนาะ transparent နေရာ transparent အပိုင်းတွေပျောက်ကုန်တာတွေလည်းရှိတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီလိုမျိုး path tracing သုံးမယ်ဆိုရင်เนาะဒီ glass လေးတွေသုံးတဲ့အချိန်မှာသတိထားရတယ်အဲ့တော့ကျွန်တော်က pick tool လေးနဲ့ဒီ glass ကိုတစ်ချက်ကောက်ကြည့်အောင်အဲ့တော့သူကဒီ glass ကပေါ့เนาะဘယ်လိုဖြစ်နေလဲအဲ့တော့ multiness လားဆို multiness မဟုတ်ဘူးကျွန်တော် short ကြည့်အောင်เนาะဒါလေးတွေပိတ်ကြည့်မယ်နောက်ဘာလေးတွေစစ်ကြည့်မလဲဆိုရင်ကျွန်တော်တို့အဲ့တော့ imperfection ထည့်ချင်လားတဲ့ imperfection ကတော့ကျွန်တော်တို့ဒီ glass မှာပေါ့เนาะနည်းနည်းလေးအစွန်းထင်းလေးတွေဖြစ်နေတယ်အဲ့တော့ဒီကတော့ exterior ဖြစ်တဲ့အတွက်တိတ်ပြီးမြင်ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဒီမှာကျွန်တော်တို့เนาะဟိုတခြားဟာလေးတွေကြည့်အောင်အဲ့တော့ကျွန်တော်တို့ဒီမှာ opacity လေးတွေကျွန်တော်ထပ် short ကြည့်အောင်เนาะ opacity ဆိုတာကတော့ဒီ transparency နဲ့ပြောင်းပြန်ပေါ့เนาะအဲ့တော့ opacity short ရင်ကျွန်တော် transparent လေးတွေများလာမယ်အဲ့တော့ကျွန်တော်တို့ glass ကိုတားကြီးဟိုမတင်တော့ဘူးเนาะအကြည်လေးလုပ်လိုက်မယ်ဒါလည်းသူကတိတ်ပြီးတော့အဆင်မပြေသေးဘူး
ဒီနေရာမှာကျွန်တော်တို့ glass ရဲ့ color ဆိုတဲ့အပိုင်းမှာကျွန်တော် standard လို့ပြောင်းကြည့်မယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီငကိုမူရင်းပေါ့နော် glass အတိုင်းလေးဖြစ်သွားပြီเนาะ runner ချတဲ့အချိန်မှာကျွန်တော်တို့လုံးဝကြီးတောက်သွားတာပေါ့နော်အဲ့တော့ဒီဘက်မှာတော့ကျွန်တော်တို့ကဒီ opacity ကိုကျွန်တော်ပြန်ကစားလို့ရပြီเนาะ opacity ကိုကျွန်တော်တစ်ဝက်လောက်ပြန်တင်မယ်ဒါဆိုရင်တော့ကျွန်တော်တို့က glass ပါတယ်ဆိုရင်လေးဖြစ်သွားပြီပေါ့နော်အဲ့တော့ standard ကိုသုံးရင်တော့သူကဖောက်ပြီးမြင်ရတယ် color ကိုသုံးရင်တော့ဒီ path tracing ကပေါ့နော်လုံးဝပိတ်ဟိုပါပေါ့နော်ပိတ်သွားတော့ပေါ့နော်ကျွန်တော် transparency လုံးဝပျောက်ထွက်သွားတာအဲ့တော့ဒါကတော့ကျွန်တော်တို့ဒီ path tracing သုံးမယ်မသုံးဘူးပေါ့မူတည်ပြီးတော့ကျွန်တော်တို့ဒီ glass ရဲ့ color ထက်မှာလား standard ပဲလားဒါလေးတွေပြန်ရွေးလို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်ကเนาะဒီအောက်ဘက်ကဒီအနက်ဘက်ကိုကျွန်တော်ပို့ပြီးတော့သွားလိုက်မယ်ဆက်လေးကနည်းနည်းလေးလေးလာပြီပေါ့နော်ဒါကတော့ path tracing ကြောင့်ကျွန်တော်ဆက်ကနည်းနည်းလေးလာတာဖြစ်ပါတယ်အဲ့တော့ဒါဆိုရင်တော့ကျွန်တော်တို့ path tracing ကတောက်လျှောက် runner ချနေမှာဒီလောက်ဆိုကျွန်တော်တို့ဒီ path tracing ကိုနည်းနည်းလေးသိသွားပြီဆိုရင်ဒီကောင်ခဏပြန်ပေးလို့ရပြီเนาะအဲ့တော့ဒါဆိုရင်တော့လင်းသွားမှာပေါ့နော်ပြဿနာမရှိဘူးကျွန်တော်တို့က generate စစ်မယ်အဆင်ပြေသွားပြီဆိုရင်တော့ဒီအတိုင်းပဲကျွန်တော် runner ထပ်ချကြည့်လို့ရပြီအဲ့တော့ဒါလေးကိုကျွန်တော် runner ချမယ်ဆိုရင်ကျွန်တော်တို့က path tracing ကိုဒီနေရာမှာ block quality သုံးပါလဲတခါလေးရွေးရတော့မယ်အဲ့တော့ကျွန်တော်က height လောက်သုံးမယ်ဆိုရင်သူ့ရဲ့ bounce လုပ်တဲ့အချိန်ကအရန်ကြာမယ် bounce လုပ်တဲ့အချိန်ကဒီမှာ256လောက်ရှိတယ်ပေါ့နော်အဲ့တော့ sample ပေါင်း256ခုရှိမယ်အဲ့တော့ဒီ image ကိုကျွန်တော် runner ချမယ်ဆိုရင်အရန်ကြည်လင်ပြတ်သားတဲ့ဒီ runner ချထားတဲ့ image တစ်ခုကိုရမယ်အဲ့တော့ကျွန်တော်ဒီ path tracing နဲ့ဒီ Skydome နဲ့တွဲသုံးတာလေးကိုတည်သွားမယ်လို့မျှော်လင့်နေเนาะအဲ့တော့မှတ်ထားမှာက Skydome ကိုသုံးမယ်ဆိုရင်ကျွန်တော်တို့ Skydome နဲ့ path tracing ကိုသုံးမယ်ဆိုရင် Skydome ရဲ့ intensity ကိုကျွန်တော်တို့များများလေးတင်ပေးရမယ် Skydome ကြီးတည်တံ့သုံးမယ်ဆိုရင်เนาะ path tracing မသုံးဘူးပေါ့เนาะ Skydome ကြီးသုံးမယ်ဆိုရင်เนาะ intensity ကအများကြီးသုံးစရာမလိုဘူးဒီနေရာမှာအရန်လင်းတယ်လို့ခံစားရရင်ကျွန်တော်တို့ဒီမှာ exposure မှာကျွန်တော်ပြန်ပြီးတော့ adjust လုပ်ပေးမယ်เนาะအဲ့တော့ဒီ image အောက်မှာပဲကျွန်တော် property မှာပဲကျွန်တော် exposure လေးတွေနည်းနည်းပြန်ကစားလို့ရမယ် exposure ကိုနည်းနည်းလေးပြန် short မယ်เนาะဒါဆိုရင်တော့ exposure လေး short သွားပြီဆိုရင်တော့ကောင်းကင်လေးလည်းနည်းနည်းထွက်လာပြီ runner ချတဲ့เนาะဒါလေးကလည်းပြန်ပြီးတော့ runner ချနေပြီအဲ့တော့ဒါလေးပြီးသွားတာကိုတစ်ချက်ကျွန်တော်တို့ပြန်စောင်းရမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ export ထဲကိုသွားမယ်เนาะကျွန်တော်တို့ maximum လောက်နဲ့ထုတ်တဲ့အချိန်မှာအရင်ကြာလို့ကျွန်တော် medium လောက်နဲ့ပဲကျွန်တော်တို့เนาะ path tracing ကိုသုံးကြည့်မယ်ပြီးရင်တော့ export setting ကိုသွားမယ် JPEG နဲ့ပဲထုတ်မယ်เนาะကျွန်တော် plus sign လေးကိုတစ်ချက်ပြန်နှိပ်မယ်ဒီပုံကိုထုတ်ချင်တာမဟုတ်ဘူးဒီပုံကိုထုတ်ချင်တာအဲ့တော့ကျွန်တော်တို့ဒီပုံကိုရွေးမယ်เนาะပြီးရင်တော့ကျွန်တော်တို့ဒီ scroll down ဆင်းလိုက်မယ် stat export ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်ဒီနေရာမှာကျွန်တော်သိမ်းလိုက်မယ်အဲ့တော့ကျွန်တော်ပုံလေးကိုတစ်ချက်ကြည့်အောင်เนาะအဲ့တော့ဒီမှာကျွန်တော်တို့ပုံလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ path tracing ကိုသုံးမယ် Skydome ကိုသုံးမယ်ဆိုရင်တော့သူ့ရဲ့ output quality ကเนาะရိုးရိုး dynamic sky ကိုကျွန်တော်တို့ထုတ်တာထက်ပိုပြီးတော့ quality ကောင်းတယ်ဒါကတော့ dynamic sky နဲ့ထုတ်ထားတာပေါ့เนาะသူ့ရဲ့ quality ကဒီကောင်းအောင်မမီဘူးပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့ဒီ path tracing ဘယ်လိုသုံးလဲ Skydome ကိုဘယ်လိုသုံးလဲဆိုတာလေးကိုเนาะရှင်းပြပေးထားတဲ့ rendering ချထားတဲ့ video လေးဖြစ်ပါတယ်เนาะ